Now, would Babidi maybe wrong? Young Sundu Tom, who's a new comedy, eh? Kenya Jack, Sundu Tom, Seaway Mart, Soviet Nayan. Kenya said to me to the Ugo, take off, be by a bad guy. These are the Yonzu Ludo with a Lemakania. Yonzu Ludo, who's a new comedy, eh? Kenya Jack, twin thing, eh? ကျွန်တော်တို့ကုသလေတူဟာရေးစားစွာဖြစ်သွားပါခင်ဗျာ။ဘာပဒီကြီးနဲ့တူဟာပြည်တော်စုလွတ်တော်ကုသလေများအားလုံးမင်္ဂလာပါခင်ဗျာ။ဘုရား။ဒီမှာတော့ဘုရားပြည်ဒီမဲဆန္ဒတွေ။ဟုတ်ကဲ့ဖြစ်ပါတယ်။ကျွန်တော်အနေနဲ့ပြည်တော်စုလွတ်တော်ကုသလေများရဲ့သဘောထားထုတ်ပြန်ကြေညာချက်ကို ဒီတွင်းသွားမှာဖြစ်ပါတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်ဒီတော်စုလွတ်တော်ကုသလေများ၏သဘောထားထုတ်ပြန်ကြေညာချက်နှစ်မြေသောဖောက်လက်စစ်ဒီဘဝရင်း၅ရဲ့ဖောက်လက်စစ်တစ်ခုနှင့်ဒီမြေဘုံကျွန်တော်တို့ဒီတော်စုလွတ်တော်ကုသလေများကိုမထောင်းတဲ့ဆယ်ခုနှစ် ဝေမာလာရှင်းနေတွင်ကျင်းပပြုလုပ်ခဲ့သည့်အထွေထွေရွေးကောက်ပွဲမှာတစ်ဆင့်ပြည်သူကိုယ်စားလှယ်များဖြင့်ရွေးချယ်တင်မြှောက်ခဲ့ကြပါသည်။နှစ်2029ဖေဖော်ဝါရီလ1ရက်နေ့တွင်ထွတ်တော်စီဝေးများကျင်းပရန်တပ်မှပညာခဲ့တော်လဲတပ်မတော်ကာကွယ်ဦးစီးချုပ်ကခိုင်လုံမှုမရှိသော အကြောင်းပြချက်များဖြင့်ဥပဒေမဲ့နိုင်ငံအာဏာသိမ်းခဲ့သည့်အတွက်သတ်မှတ်ထားသည့်နေ့ရက်တွင်လွတ်တော်စီဝေးများကျင်းပနိုင်ခဲ့ခြင်းမရှိသည်ကိုမြန်မာသိရှိပြီးဖြစ်ပါသည်။၃သို့သော2029ဖေဖော်ဝါရီလ4ရက်နေ့တွင်စီမင်းရိတ်တာနှစ်အတွင်း ဝိကောက်ခံလွတ်တော်ကိုယ်စားလှယ်များကြံ့ကြိမ်မှုကိုစတင်ပြုလုပ်ခဲ့ကြပြီးလွတ်တော်ကိုယ်စားလှယ်များသည်ဖွဲ့စည်းပုံအခြေခံဥပဒေအရဥပဒေပြုလုပ်ငန်းအပြင်သမရဝေးချယ်ရေးဖွဲ့အသွင်ဖြင့်သမရများဝေးချယ်ခန့်အပ်ပေးရန်အစိုးရဖွဲ့ကိုအတည်ပြုရန်လဲတောင်းရှိပါသည်။လေး မိမိတို့ရွေးကောက်ခံပြည်တော်စုလွတ်တော်ကိုယ်စားလှယ်များသည်ဥပဒေမဲ့နိုင်ငံတော်အာဏာသိမ်းခဲ့သည့်စစ်အစိုးရဖွဲ့စည်းသမျှမြည်သည့်ဖွဲ့စည်းဝင်ကြီးဌာနအဖွဲ့အားတရားမဝင်ကြောင်းကြေညာပါသည်။ငါ သမ္မရာကြီးဝိမင်ဦးဆောင်သောအစိုးရသာလျှင်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်၏တရားဝင်အစိုးရဖြစ်ကြောင်းသမ္မတဒုလသမဂ္ဂနှင့်နိုင်ငံတကာအသိုင်းအဝိုင်းတို့တရားဝင်အသိပေးလိုက်သည်။၆နိုင်ငံတော်ကာကွယ်ရေးဦးစီးချုပ်၏ဖွဲ့စည်းပုံအခြေခံဥပဒေနှင့်စတင်အာဏာသိမ်းမှုသည်ကျွန်တော်တို့ပေါ် ပြည်သူများကနှင့်အပ်လိုက်သောလုပ်ပိုင်ခွင့်အာဏာ၏တရားဝင်မှုကိုဖျက်ဆီးနိုင်မည်မဟုတ်ခေ။ပေါ်ထို့ကြောင့်ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်များ၏လုပ်ပိုင်ခွင့်အာဏာများမဆုံးရှုံးယုံမျှမကများပြည်သူကဒုတိယအနှဲလိုက်သည့်တော်များကိုခိုင်းရွက်ခြင်းမှလည်းတရားဝင်မှုရှိရှိအခန့်တားနိုင်သည်။ ဟုတ်ပါ။ဒါပဲ။ဒီလူတို့ယုံကြည်အနားလိုက်သောတာဝန်များကိုကုလမတုံထမ်းဆောင်နိုင်ရေးနိုင်ငံတော်အမရနှင့်နိုင်ငံတော်၏အတိုင်ပင်အပုဂ္ဂိုလ်ပါဝင်ဖန်ဆီးထားသူများအလုံးအမြန်ဆုံးနှင့်ကျင့်ကြံမရှိလွတ်မြောက်ရေးပြည်တော်စုလွတ်တော်၏ပုံမှန်လုပ်ငန်းများလုပ်ကိုင်နိုင်ရေးအတွက်လိုအပ်သောကိစ္စရပ်များဆောင်ရွက်နိုင်ရန်လုံကအောက်ပါပုဂ္ဂိုလ်များဖြင့်
Tirozu Loto, Kuzabu Comedy. Comedy representing Tirozu Loto. CRPH to be like. Or if you think, Tidu Loto Kuzale, Mela Tong Yomes Anane. Ne Uimo, Ha Utele, Tidu Loto Kuzale, Uba Diri Mesanane. So Utomi, Tidu Loto Kuzale, Bahames Anane. ဒီနိုင်သူအောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်တခိုးကြီးမဲဆန္ဒနဲ့ငါတော့တာဝေဖြူအောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ပါကီတာမဲဆန္ဒနဲ့၆ဒေါ်စင်မအောင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ရန်ကြီးမဲဆန္ဒနဲ့ခေါ်ဦးလွင်ကိုလပြည်သူ့လွတ်တော်ကိုယ်စားလှယ်တန်လင်းမဲဆန္ဒနဲ့၈ ကိုကိုဝင်းနိုင်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဘိုးကောင်းမဲဆန္ဒနဲ့၁၀ဦးနေမျိုးပြည်သူ့လွတ်တော်ကိုယ်စားလှယ်ညောင်ရွှေမဲဆန္ဒနဲ့၁၁ဦးစော်မင်းသိန်းပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေးမျက်နာမဲဆန္ဒနဲ့၁၂ဦးစေလမျိုးသားလွတ်တော်ကိုယ်စားလှယ်ဘိုးတိုင်းဒေသကြီး ၁၃ တော်မြတ်တီတာထွန်းအမျိုးသားလွတ်တော်ကိုယ်စားလှယ်မွန်ပြည်နယ်မဲဆန္ဒနယ်အမှတ်၈ဆလေးစောရှားဖော်ဝါမျိုးသားလွတ်တော်ကိုယ်စားလှယ်ကရင်ပြည်နယ်မဲဆန္ဒနယ်အမှတ်၄တိုင်းရင်းသားနိုင်ငံရေးပါတီများမှလွတ်တော်ကိုယ်စားလှယ်များဦးပေါင်းနိုင်ရေးကိုလည်းဆက်လက်ဖိတ်ခေါ်သွားပြီ၉ကုလသမဂ္ဂ International Parliamentary Union, IPU, ASEAN Inter-Parliamentary Organization, Nayanaga Palima Miani, Nayanaga, Santa Miani, Yakupa Zilati, Pirozulo Dokuza, Pukom Digota, the Yawan Satoya, Pilati, the say, E comedy, the town of Sadakune, Tobian Jinagedi, Pirozulo Dogo, the Lemiaji, the border Tobian Jinaja, Ma, Timmy's on the town of Sadipa, Donso Jamiago, Gonte Poyanit, Pirozulo Dogo, Tawakano, Gomedi Pit, Yadimi Pipi, Pilatamaga Bawe, I got a Taiwan Pin. ตัดตวยจีนนี่โตยะภွေซีจีนบาวินพี่รองสุลุตตออีลุบไผ่กวนโกลุบไผ่กวนอวะวะตาวินคันช่องแยกกวามีผิดจองจีญญาไลปี่รองสุลุตตอกูซะเลเมียพี่รองสุตมระเมียนมาနိုင်ငံอารมณ์เจื้อสุเดมา